အဲ့ချိန်မှာယေရုဘာဗီလာစီမှာဘာရောက်လာလဲဆိုတော့ဖခင်သခင်ကဘာစကားပြောလဲဆိုတော့ဘူချီအားဖြင့်မဟုတ်ဘူးအာနာတကူအားဖြင့်မဟုတ်ဘူးငါ့ဝိညာဉ်အားဖြင့်သာဖြစ်တယ်ဟာလေလုယာဆိုတော့ကျွန်တော်တို့အစ်တားတွေမှာလေခက်ခဲမှုရများရှိတယ်နော်ကောင်းကင်နိုင်ငံရောက်မယ်ကျွန်တော်တို့ဖခင်နဲ့တွေ့ဆုံမယ်ဆိုပေမဲ့ဆောင်းရတဲ့လမ်းခရီးကဘဝခရီးကတအားကျန်တယ်ဆိုတော့တခါတလေမှာလေရိုးရိုးရ
ဒီနေ့ဟာလေလုယာဘုရားပြင်မှာဘူးအာနာတကောအပြင်မှာဘူးကျွန်တော်ညီမရဲ့တတ်စင်တတ်ချင်းကျွမ်းခြင်းကြောင့်မဟုတ်ဘူးကိုရောဝိညာဉ်တော်အားကြောင့်ကိုရောဝိညာဉ်ဖျားကြောင့်သာဖြစ်တယ်ဆိုပြီးတော့ခွန်အားပေးရရလေးဖြစ်တယ်ကလေးတငယ်တွေလည်းเนาะကျွန်တော်တို့အင်္ဂလိပ်လို့ဆိုတဲ့ခါမှာတို့အတွက်ခွန်အားရစရာလေးခွန်အားပေးချင်တာလေးဖြစ်တယ်ဒါကြောင့်မို့ကျွန်မနေနဲ့ဒီအချင်းလေးနဲ့ခွန်အ
Your eyes on the sparrow, your hand it comforts me. From the end of the earth to the depth of my heart, let your mercy and grace be seen. You call me to your purpose as angels and
purpose as angels understand. For the glory may you draw all men as your love and grace demand. 여시다임 자신 가운데 보고 마세요.